လုံးပဲမင်္ဂလာပါရှင်ချို cooking channel မှာပြန်လဲကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ့်ဟင်းလေးကတော့ကြက်သဲမြင့်ဟင်းလေးပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်ဟုတ်ကဲ့အရင်ဆုံးအိုးပူလာပြီဆိုရင်တော့စီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ထုံးစံအတိုင်းကျမတို့ကြိတ်ထားတဲ့ကြက်သွန်ဖြူကြက်သွန်နီထည့်ပါမယ်ရှင်ပြီးရင်တော့ဒီချာလေးငွေပေးပါမယ်ရှင်ပြီးရင်စနွင်းလေးထည့်ပါတယ်ကြက်နေအောင်ငွေပေးပါမယ်ရှင်ဟိုကျမပြောနေကြပဲပေါ့နော်စီကိုကြာကြာလေးတတ်ပေးရပါမယ်ရှင်ဒါမှသာဟင်းရပို့ပြီးတော့စားလို့ကောင်းပါပါချက်သွန်လေးတွေရဲလာပြီဆိုရင်တော့ကျမတို့ငရုတ်သီးအစိမ်းမှုတ်ထည့်ပါမယ်ရှင်ပြီးရင်တော့ကြာကြာလေးမွေပေးပါမယ်ငရုတ်သီးတွေကိုကြက်နေအောင်ပေါ့နော်ကြာကြာလေးမွေပေးပါမယ်ရှင်ဟုတ်ကဲ့ပြီးရင်တော့အရသာနယ်ထားတဲ့ကြက်သဲမြစ်လေးတွေထည့်ပါမယ်ရှင်ပြီးရင်တော့ကြာကြာလေးလုံးပေးပါမယ်ဟုတ်ကဲ့ပြီးသွားရင်တော့ကျွန်မကလားလေးမဆလာထည့်ပါတယ်ရှင်မဆလာကိုတစ်ခါလဲကျွန်မလုံးတဲ့အခါမှာတစ်ခါလဲထည့်လုံးပါတယ်ရှင်ဒါမှသာအနံ့လေးကမှုေးနေမှာပေါ့နော်ဟုတ်ကဲ့အဲ့ချိန်မှာအရသာအတွက်စားရယ်အချိုမုတ်ကလေးရယ်ထည့်ပါမယ်ကျမတို့အသားတွေချက်တဲ့အခါမှာပေါ့နော်ပြောနေကြအတိုင်းပဲစားထည့်ချက်ပါတယ်ရှင်ငပြားကြီးမသုံးပါဘူးစားထည့်ချက်ခြင်းအပြင်အသားရဲ့အရသာပေါ့နော်ပို့ပြီးတော့ပေါ်လွင်စေပါတယ်ရှင်ပြီးသွားရင်တော့ကျွန်မရေးထည့်ပါမယ်ရှင်ရေတော့ပေါ့နော်ဒီအမြင့်ကလေးတွေနူးအောင်ပေါ့နော်ကြာကြာလေးရေလေးကိုနည်းနည်းပိုထည့်ပြီးတော့ကြာကြာလေးတည်ပေးရပါမယ်ရှင်ပြီးသွားရင်တော့အဖုံးလေးအုပ်ပြီးတည်ပေးပါမယ်နည်းနည်းလေးဆူလာပြီဆိုရင်တော့တစ်ဖက်ကိုလှန်ပြီးတော့မှွေပေးရပါမယ်ရှင်ပြီးရင်တော့ပြန်အုပ်ထားပါမယ်အဲ့လိုနဲ့ပဲပေါ့နော်အဖုံးလေးဖွင့်လိုက်မှွေလိုက်ပြန်ပြီးအုပ်လိုက်နဲ့တည်ပေးရပါမယ်ရှင်
အခုဆိုရင်တော့ရေလေးကလည်းနည်းနည်းခန်းနေပြီပေါ့နော်အခုနေထားလောက်ဆိုရင်တော့ကျမအနေနဲ့အတော်ပဲပေါ့နော်တချို့ကြတော့လဲစီပြန်ကြိုက်တဲ့အတွက်စီပြန်ချကြပါတယ်ကျမကတော့စီကြံရေကြံကြိုက်တဲ့အတွက်စီကြံရေကြံလေးချက်ပါတယ်ရှင်အခုဆိုရင်တော့အရသာမြည်ကြည့်ပါမယ်အခုဆိုရင်တော့အရသာကောင်းမွန်တဲ့ကြက်သဲမြင့်ဟင်းတစ်ခွက်ရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်